ကျွန်တော်စိတ်ထဲမှာအဲ့လိုမျိုးဘယ်လိုပုံစံမျိုးဆိုတဲ့ဟာတက်စားလို့ရှိရင်ကျွန်တော်စိတ်ကိုသဘောကျစေနိုင်တဲ့ပုံစံမျိုးဆိုတာဟိုပုံဖော်ဖို့တော့နည်းနည်းတော့ခဲရင်ပါဘူးเนาะဒါပေမဲ့လည်းကျွန်တော်စိတ်ထဲမှာရှိနေတဲ့ကျွန်တော်စိတ်ထဲမှာဖြစ်ပေါ်လာမဲ့ကျွန်တော်သဘောကျမဲ့ပုံစံလေးကိုတော့ကိုယ်ကိုယ်တိုင်လည်းအရင်စိတ်ဝင်စားတယ်နောက်ပြီးတော့ကိုယ်ကိုယ်တိုင်လည်း
အများကြီးစိတ်ဝင်စားတဲ့လိုချင်နေမိတယ်ပေါ့နော်အဲ့လိုမျိုးစိတ်တော့ဖြစ်မိပါတယ်ဗျဟိုပုံစံဆိုတာကတော့ကျွန်တော်အနေနဲ့တော့ဟိုပုံဖို့ဖို့တော့နည်းနည်းတော့ခဲရင်ပါတယ်ကျွန်တော်အနေနဲ့ကျွန်တော်ရှင်ထဲမှာရှိတဲ့ပုံစံကတော့တတ်တတ်ပေါ့ဒါကတော့ပြိတ္တဟိုတော့မကြခင်တော့ဟိုပြောမဲ့အချိန်ရောက်ရင်တော့ပြောမှာပေါ့နော်အဲ့လိုမျိုးလေးရှိပါဘလို့မျိုးဖြစ်မလဲဆိုတော့ကျွန်တော်အနေန
chain yan nae de lu ti yak ba bae so lo lo chano lo wa di tayou saung nae niya de ma chano lo a pyin so de sait khan sa mu ko chano lo ma the ba u u ma pyin nga da a pyin ma so lo shi yin so de sait khan sa mu ma the u ba so lo di lou ko professional tayou nei ne chano lo a lou lou bi so ka de u wa chano lo di a pyin live so da chano ma shi ba u a lo chano lo di ko ya ya mae zai win gan bo no a yan ho ho mon chat pi lo a yan di bwa ta khu ma ko ma chong mu de de a chang ya de ne ဆက်ဆက်နေတဲ့တချို့ဇက်ဝင်ငန်းနေဆိုလို့ရှိရင်လည်းကျွန်တော်တို့ကဟိုတကယ်များဖြစ်ခဲ့ရင်ဆိုတော့စိတ်ခံစားမှုနဲ့ပဲကျွန်တော်လောက်ရတာပေါ့ဆိုတော့ပြင်မာကြုံဘူးမှတော့ပြင်မာကိုလောက်ဘူးမှရတော့မဟုတ်ပါဘူးဒီလူပညာဆိုတာကတော့ကျွန်တော်တို့ပြင်မာတကယ်ရှိဒါမျိုးတကယ်ရှိတယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ပရိသတ်ရုံအောင်ပေါ့နော်ကျွန်တော်တရုတ်ဆောင်ပြရတဲ့လူပညာရဲ့တစ်ခ